ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်အပေါင်းတို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုဒအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစ်စီတစ်ဆောင်အပိုင်းငါတရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝမှာဖြတ်တန်းလာရတာတွေတခုနဲ့တခုတဦးနဲ့တဦးတယောက်နဲ့တယောက်မတူနိုင်တယောက်သေးကိုပဲတစ်ချိန်နဲ့တစ်ချိန်မတူနိုင်အဲအစကောင်းမှအနောင်သေးကြတယ်လို့ပြောတာဒါကတော့အစနဲ့အနောင်နဲ့အစနဲ့အဆုံနဲ့ပြောရင်ကြားထဲမှာဖြတ်တန်းလာတာလည်းကောင်းမှရမှာအစလည်းကောင်းအလေလည်းကောင်းအဆုံလည်းကောင်းကောင်းပါဘုမုန်းတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအနေနဲ့ကတော့အဲ့ဒီအစကောင်းမှအနောင်သေးကြတယ်ဆိုတဲ့စကားထက်အစလည်းကောင်းတယ်အလေလေကောင်းတယ်အဆုံးလေကောင်းတယ်အဲအကောင်းတွေအကုန်လုံးကောင်းအောင်ပဲဆုံးမပေးတာဒါကကောင်းတယ်ဒါကမကောင်းဘူးဒါကဆိုးတယ်ဒါကမဆိုးဘူးဒါကလိမ္မာတယ်ဒါကမလိမ္မာဘူးဒါကယဉ်ကျေးတယ်ဒါကမယဉ်ကျေးဘူးလို့ဒီလိုဆုံးမကြတခုဘုန်းဘုန်းတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေအနေနဲ့တခြားဘာသာတွေလည်းဒီလိုပဲရှိမှာပါပဲကလေးသူငယ်အရွယ်ကလေးကဘာသာရေးကောင်းဆောင်တွေရဲ့ဆရာတော်တန်ခါတော်အရှင်မြတ်တွေရဲ့ဘာသာရေးကောင်းဆောင်တွေရဲ့အဆုံးမတွေနာယူရရင်အလုံးကျေးဇူးများရှိတာပေါ့လေလူဆိုတာကလူမျိုးမျိုးစိတ်ထွေတယ်ဆိုတော့အခုပွက်တော့ရိုက်အောင်တချို့អော်လာကြတယ်អော်ပြီးမဲ့အတန်မထွက်ပါဘူးဘာသာရေးဆိုတာလောကကြီးမှာပဲပိုတယ်လို့မြင်တဲ့သူကလည်းမြင်တာပဲလိုအပ်တယ်လို့မြင်တဲ့သူကလည်းမြင်တာပဲမရှိမဖြစ်လိုအပ်တယ်လို့မြင်ရတဲ့သူလည်းရှိဖုံဖုံတို့ဘဝနဲ့ချီပြီးတော့ပြောရရင်တော့လူတွေကိုဆုံးမတဲ့အခါမှာဖုံဖုံဆုံးမှာလေအဓိကအဖြစ်တရားရအောင်လားအထုတ်တဲ့သူတွေကိုကြုံရင်ကြုံတယ်လို့ပြောပြီးကိုမကောင်းတာတွေကိုကိုကောင်းအောင်ပြင်လိုက်ပါဆိုတာမျိုးကယိုးနေကိုဆိုးနေတာတွေကိုကောင်းအောင်ပြင်လိုက်ပါလို့ဆိုတာတွေကယိုးနေသူတို့တွေရဲ့နားထဲမှာလဲစကလုံးအဆန်းလေးနဲ့စိတ်ထဲမှာစွဲပြီးတော့နားလဲအောင်ဟဲကိုကြည်ဝတ်တို့တဲ့အောင်မြင်တရားတို့ရခြင်းကိုလက်ရေးကိုပြင်ရေးကြည့်စမ်းပါဦးချိန်တဲ့အချိန်ပြင်ရင်းရေးလို့ရတဲ့လက်ရေးတောင်ငယ်ကလေးကပစ္စလက္ခပရုဒုက္ခပြီးပြီးရောဖြစ်တယ်လို့သာရေးခင်တက်တလုံးဒီလက်ရေးရပါသွားတက်တလုံးဒီလက်ရေးရပါသွားအဲ့ဒီပါသွားတဲ့လက်ရေးကိုဘယ်သူများဘယ်နှယောက်များဘယ်နှခါပြင်ဘူးလို့တော့ဘယ်နှခါပြင်ဘူးလို့ဘုန်းတော်ကြီးမြတ်စွာဘုရားကတရားရည်အမြိုက်စေတိုက်ကြွေးတော်မူတယ်ဆိုတာအဲ့ဒီလက်ရေးလို့ပစ္စလက္ခရေးခဲ့တယ်လို့လက်ရေးကိုပစ္စလက္ခရေးခဲ့တယ်လို့ဘဝကိုပစ္စလက္ခနေလာတဲ့သူတွေကိုကန့်ကူလက်လက်ဆရာအနေနဲ့ပြင်ပေးရတာတခြားစဉ်းစားကြည့်ကိုမားနေတာတီးလို့ပြင်နိုင်ဖို့မှန်အောင်ပြင်နိုင်ဖို့ကိုဆိုးနေတာတီးလို့ကောင်းအောင်ပြင်နိုင်ဖို့ဆိုတာကို့လက်ရည်လေးတွေကစပြင်လိုက်ပါလားအခုနားထောင်နေတဲ့သူတွေကို့လက်ရည်ဘယ်နှခါပြင်ဘူးလို့ကို့လက်ရည်ကြည့်မကောင်းလဲကြည့်ကောင်းလဲထင်းနေတာကိုလှုပ်တာမဟုတ်လဲဟုတ်တယ်ထင်းနေကြတာအဲ့ဒါလေးတွေပြင်ပေးလိုက်အစိုးကြီးကလေးရများအစအကောင်းအနောင်းတေတံအစအလယ်အဆုံကောင်းနေဆိုဘလောက်ကောင်းနိုင်မလဲဘုန်းတော်ကြီးမြတ်စွာဘုရားနဲ့တွေ့ကြတဲ့ပုံကိုယ်တွေဟာတရားထူးရသွားကြတယ်ဆိုတာအဲ့ဒီလက်ရည်လိုမကောင်းတဲ့လက်ရည်ကိုကောင်းအောင်ရေးပြင်လိုက်တယ်လို့လက်ကလေးကင်ပြီးရေးပြင်လိုက်တယ်လို့စိတ်ဓာတ်မကောင်းတာတွေကိုဘုန်းတော်ကြီးမြတ်စွာဘုရားနားထဲကိုတရားထည့်ပြီးတော့လှည့်ပြင်ပေးလိုက်တာလှည့်ပြင်ပေးလိုက်တာဘုံဘုံတို့ဘဝအနေနဲ့ပြောရင်အရွယ်ရောက်လာပြီဘယ်အရွယ်လဲကြောင်းနေရမယ့်အရွယ်ရောက်လာကြောင်းနေရတဲ့အရွယ်မှာမူချိုဆိုတာမရှိပါဘူးဘုံဘုံဘဝမှာမူချိုမနေခဲ့ဘူးသူငယ်တန်းမနေခဲ့ဘူးတဒန်းကစားတခုတော့ရှိတယ်အဲ့ဒီတဒန်းမတိုင်ခင်ကတော့မူဂျိုခေါ်မလားသူငယ်တန်းခေါ်မလားမသိဘူးဘုံဘုံကသခိုင်းသားသခိုင်းမှာသောတာပန်ရရှိတယ်တရပင်စိတ်ရှိတယ်သောတာပန်တရပင်စိတ်ရေဦးတိုက်တဲ့ဆိုတဲ့အကြောင်းရှိတယ်ဆရာတော်ဥဒိန်နာတဲ့ဘုံဘုံကတော့ဘုံဘုံတိန်လို့ခေါ်ဘုံဘုံနေကြောင်းမှာနေရတာမှတ်မိသေးတယ်အဲ့ဒီတုန်းကနေခဲ့ကြတာလေဘာမှတ်မိတော့ကလေးဆိုတော့ဘောလုံးကန်နာတယ်ကျောင်းကြီးရဲ့ရှေးကျောင်းကြီးအကြီးကြီးခုထစ်ရှိတယ်ဂျပန်ခေတ်တုန်းကဆိုအဲ့ဒီကျောင်းကြီးရဲ့ကြီးတော့ကင်မီတန်ယုံကြီးလောက်ကြတာကိမိတိုင်းယုံကြီးလောက်ကြအဲဖမုတ်တိန်သွားသတိရတယ်ပြောရင်ကျောင်းသားတွေ200လောက်ရှိတယ်150 200လောက်ဖမုတ်အတွက်ကတော့ဖမုတ်တိန်ဟာကန့်ကူလက်လက်ဆရာပဲအဲတချို့ကြတော့ကန့်ကူလက်လက်ဆိုတာမသိဘူးကြောက်တန်ကြောက်တင်မုန်းတော့မသိတဲ့လူတွေရှိတယ်ခုခေတ်တော့ဗလာစာဦးလေးချောင်းမြင်းမယ်ခဲတန်ဘောပင်နဲ့ရေးကြကြောက်တင်မုန်းပေါ်မှာမြင်းချောင်းလေးကိုဟာကိုတားဖမုတ်တို့ကအဲ့လိုမျိုးနှစ်ချောင်းမြင်းလေးတားပြီးတော့ကြောက်တန်လေးနဲ့ရေးရတာဝိုင်းအောင်ဝါလုံးကစရေးရတယ်ဖုံမုံတို့အရင်ရှေ့ခက်ကဖုံမုံတို့အဖိုးတွေအဖွားတွေခက်တုံးကဆိုရင်ကြောက်တယ်မုံမရှိဘူးလေဘာနဲ့ရေးတုံးဆိုတော့ကန့်ကူစံနဲ့ရေးတာက
ကန့်ကွက်ဆန်ဆိုတာဒီလိုအချောင်းလေးတွေပါပဲအသားကိုပြောင်ချောအောင်လှုပ်ပြီးဘာတွေလဲမသိပါဘူးသူတို့မဲမဲတွေရောဘာတွေရောအကုန်ပုတ်ကြတာပေါ့လေအဲ့လောက်ထိတော့ဘုံဘုံလို့လည်းမသိဘူးအဲ့ဒါကိုပထမဦးဆုံးကိုစာတင်ပေးတဲ့ဆရာကလက်ကလေးကင်ပြီးတော့ဝိုင်းအောင်ရေးပြီးအဲ့ဒီဝိုင်းအောင်ရေးပြီးတော့အဲ့ဒါလေးဝိုင်းသွားအဲ့ဒါလေးဝိုင်းသွားရင်တက်တလုံးလက်ရေးကဝိုင်းလာတော့ကန့်ကွက်လက်လက်ဆရာဆိုတာအရေးကြီးတယ်ဘုံဘုံတို့ကြုံရတာဘုံဘုံတို့ဘဝဘုံဘုံတို့လက်ကိုကင်ပြီးရေးပြီးခဲ့တာဘုံဘုံတဲ့သာသနာဝန်ထမ်းယဟန်ပဲဆရာတော်ပဲအိုးမျက်စိတဲ့အခုပြောရင်းနဲ့တောင်ပြန်မြင်လာဒီလိုကလေးတွေ200လောက်ကြီးကို150ငါက200တောင်ကျော်ပါတယ်လေဒါကလေးပစ္စည်းလေးတွေပေါ့ခုလိုပြောရင်တော့မူဂျိုတန်းမူဂျိုတန်းတွေတငယ်တန်းတွေအဲ့ဒါတယောက်စီတယောက်စီအဲ့လိုရေးတင်တာရေးတင်တာညနေပြန်ပြီးဆိုဘလို့ပြန်တော့ဆိုဖုံဖုံတရားရှိကကျောင်းသားနည်းနည်းကြီးတဲ့သူကနောက်ကကြီးတဲ့ဆိုတော့ဘလောက်ကြီးမှတော့သူငယ်တန်းပဲရှိသေးတာအဲတခါလေးတော့ကိုရင်တပန်းလိုက်တယ်တခါလေးတော့မလိုက်ပါဖုံဖုံတရားပြန်ပြီးရှိရခေါင်းဆောင်ပြန်ရင်နောက်ကလေဖုံဖုံတရားဖုံဖုံတို့ရွာတဲ့ကိုပြန်လာဒီအင်္ဂါကလေးကဒီအိမ်ဝင်ဒီအင်္ဂါကလေးကဒီအိမ်ဝင်ဖုံဖုံတို့အိမ်ကရွာတောင်ပဲဆိုဖုံဖုံတို့အိမ်ထိရောက်ရောက်ပြီးတော့သူ့သားတွေသမီးတွေကလေးတွေသူ့သားတွေသမီးတွေကလေးတွေအကုန်လုံးသူ့အိမ်သူ့အိမ်ရောက်သွားပြီဆိုမှအိမ်ဆုံးတော့မှရောက်သွားပြီဆိုမှအဲ့ဒီကြမှာဖုံဖုံတရံလှဲ့ပြာတွေ့ကြည့်တယ်ဘလောက်စိတ်ထဲခံစားဖြစ်ခဲ့ပါတယ်အဲ့ဒီအရွယ်ကလေးကစိတ်တော်ဖြစ်ခဲ့တယ်ဖုံဖုံတိမ်လိုမျိုးဖြစ်ချင်ဖုံဖုံတိမ်လိုမျိုးကလေးတွေကိုအစကစတင်ပေးချင်ဖုံဖုံတိမ်လိုမျိုးကလေးတွေကိုဟိုရင်နဲ့မကွာအမြဲဆောင်လျှောက်ချင်ခုပြောရင်တော့ပြန်မြင်လာတဖွဲ့အကြောင်းကနေပြီးတော့โอ้พ่อพ่อเนี่ยยืนได้แต่จองกันนี่ပြီးတော့ထွက်လာရေအများကြီးပေါ့အဟိုကတည်းပင်စိမ့်ဝင်တော့ဟိုကចောင်းနေတယ်ဝင်သွားចောင်းနေတယ်ဝင်တော့သူ့အိမ်နေသူဝင်သွားရွတ်တောင်ဆုံးကဖုံဖုံတို့ဟိုအရင်ပြောခဲ့တယ်ဖုံဖုံတို့အဖေတို့အမေတို့နေခဲ့တယ်အဲအဲ့ဒီအိမ်ခုလဲအဲ့ဒီနေရာပါပဲအဲ့ဒီအိမ်ကြီးရောက်သွားပြီးတော့ပြန်တော့ဩအမန်းကတော့ငယ်ကလေးကကြုံနေရတာမှတ်မိတာဆွဲတာငယ်ကလေးကဆရာကောင်းအဲ့လိုစီမံပေးတာတွေ့ရင်ကိုယ်စိတ်ထဲမှာအဲ့လိုစီမံခြင်းစိတ်အဲ့လိုဆောင်ရွက်ခြင်းစိတ်ကပေါ်လာတာဒါကြောင့်မို့ကန့်ကူလက်လက်ဆရာဒါအရေးကြီးတယ်ပြောကံကူလဲလဲဆရာခုခေတ်လိုပြောရင်တော့ကွန်ပျူတာစတင်ပြီးတဲ့ဆရာပြောရမလားလေရင်ဝိုင်းဆရာမလို့တော့ဘူးအဲ့ဒီမှာနှစ်ခုတော့ကြုံခဲ့ရပါတယ်ကြမ်းတိုက်ရတယ်ဘာကိခင်းတာခုခေတ်လိုဘာကိကော်နေမို့ကတ်တရားတွေနဲ့ခင်းတာကြမ်းတိုက်ရတယ်ပြောင်းတိုက်ရတယ်တလောက်အများကြီးကိုဖုံဖုံတရံကျိန်လုံးနဲ့ထိန်းဖုံဖုံတို့အမတယောက်ရှိခုတည်းလည်းရှိပါသေးတယ်အမသူ့ကိုတော့ပြောတာအန်ဆုံးပေါက်လို့လို့ပြောတာသူ့ခင်ဗျာအတိတ်ကံမကောင်းလို့လားမလို့ညံတိတ်မကောင်းရှာလေရင်ရေမဝိုင်းရိုက်တာအဲကိုဆရာသမားပြင်မာတာတော့မဟုတ်ပါဘူးရိုက်ရင်អော်ရင်တော့ဖုံဖုံတရံရက်ပြီအဲ့ဒီအမကြတော့အမဝန်းခွဲကြတော့ရိုက်မអော်ကြိတ်ခံတာကြိတ်ခံလေးရိုက်လေးရိုက်လေးကြိတ်ခံလေးမှတ်မိသည်អော်အဲ့ဒီမှာစိတ်ထဲမှာဖြစ်တယ်អော်ជីစံလောကကြီးမှာကိုဆရာသမားကန့်ကူလက်လက်ဆရာပဲကိုသားကိုသမီးအရင်မဟုတ်ပေမဲ့အရင်ထက်တောင်ပိုချစ်တဲ့စိတ်ဓာတ်အဲ့လောက်တောင်စောင့်ရှောက်တဲ့စိတ်ဓာတ်ရှိတဲ့ဆရာသမားရိုက်တော့လေအားရိုက်တာပါလားစိတ်ထဲမှာအဲ့ဒီအရွယ်ကလေးကလူတွေဟာကောင်းကင်ဟာရှိသလိုဆိုးတဲ့ဟာလည်းရှိတာလူလို့ပြောတာဘဖုံကြီးပေါ့အဲ့ဒီတုန်းကဖုံကြီးတွေကကောင်းတဲ့ဟာရှိသလိုဆိုးတဲ့ဟာရှိတယ်ကိုကလေးတွေကိုငါသာဆိုရင်တော့ကောင်းတဲ့ဟာပဲရှိကျင်တယ်ဆိုးတဲ့ဟာတော့မရှိကျင်ဘူးလို့အဲ့ဒီခရေဖြစ်ခဲ့ရိုက်တာကြောက်တာပေါ့ခက်တော့လေခက်သားပဲရိုက်မှငြိမ်တဲ့ကောင်းတွေလည်းရှိတယ်ဖုံဖုံတို့အရင်မခံခဲ့ရဘူးကြွားပြောတာမဟုတ်လစ်နေတာပဲကြမ်းကိုကိုအကွက်နဲ့ကိုတိုက်ရတာကိုတောင်ဝန်ကိုကြည့်တယ်စောစောကြည့်တယ်ဘာဖြစ်လဲမထူးလဲလှုပ်ရမယ်တူတူတော့ရိုက်ခံလှုပ်လဲလှုပ်ရတာပဲကိုကကိုစူးစမ်းလှုပ်လဲလှုပ်ရတာပဲဆိုတော့အဲ့ဒါအာရပါရပဲမြန်မြန်ပဲပြီးအောင်စူးစမ်းလိုက်ပြီးပြီးသွားတာလူဆိုတာအဲ့လိုပဲကံကူလဲလဲဆရာနဲ့တွေ့ခဲ့တော့အဲ့ဒီအသည့်တွေတိုးတယ်စိတ်ထဲမှာဘလောက်ထိများဖြစ်လဲဆိုရင်အဲဖုံဖုံတို့အဲ့ဒီကနေပြီးတော့ထုံမုံမူလာတန်းကြောင်းဆိုတာရှိဖုံဖုံနေကြောင်းကထွက်ရင်တငယ်တန်းမနေရတော့တန်းပြီးအဲ့ဒါတန်းပေးတာအဲ့ဒါမို့တငယ်တန်းမနေရဘူးလို့ပြောတာအဲ့ဒီတန်းနှစ်တန်းသုံးတန်းလေးတန်းအဲ့ဒီလေးတန်းမှာလရည်လပြိုင်ပွဲဆိုတာရှိလရည်လပထမရတယ်ကဲမြို့နယ်ထိတက်ပြိုင်ရတယ်ရက်ွက်ပြိုင်ရတယ်ကျောင်းစီပြိုင်ရတယ်မြို့နယ်ထိတက်ပြိုင်ရတယ်โอ้ดาเสียอาเจซูบ่กั้งกุเลเลเสียเยเจซูบ่ละยี้ล่ะตะชู่อะทีเนละยี้กูปิสละขันทาจาတော့อะยี้မကြည့်กูอ้อมเมดาพ่อมุนโนจาတော့ไม่อยากดิနောက်ပိုင်းสาดิบาดิเลชาดิบาดิไล่โลจ้องนาบัวไล่โลดาโหยี้ดาเมียนดาตะบายบุนี่เมียนโลจิตะเกยยี้ละตะปัตตะนี่เวยี้ดิยี้ดิโซดาพ่อมุนไตตริยาบิไงตรงอะไตเปลี่ยนยี้ดาบัวมาบาเจซูมากะดงโซดอปี้ซะเลลุ่ยินบัวมะละบาล่ะတကယ်သေးသေးချာချာဆရာသမားတွေရဲ့စကားနားထောင်ရင်လည်းရလတယ်လို့ဘဝလှပါလားလို့အဲ့ဒါစိတ်ထဲစွဲခဲ့မိတယ်။ဒါတော့မို့ဘုန်းတော်ကြီးမြတ်စွာဘုရားတရားတော်တွေကိုသင်အားလေးကျက်တဲ့အခါကျတော့ဩဘုရားရှင်ကိုရောမြတ်ကြီးကငယ်ကလေးကငယ်ကလေးကအရွယ်၃ပါးမှာဟောဗာရဏသီတထေသလို့ပြောပထမအရွယ်မှာတရားရှာရင်ယဟန္တာဖြစ်တယ်ဒုတိယအရွယ်မှာတရားရှာရင်အနာဂံဖြစ်မယ်တတိယအရွယ်မှာရှာရင်တဂရဂံဖြစ်မယ်ပထမအရွယ်မှာ
စီဝါရှာရင်ပထမဒန်းစားတတိဖြစ်မယ်ဒုတိယအရွယ်မှာတရားရှာရင်စီဝါရှာရင်ဒုတိယဒန်းစားတတိဖြစ်မယ်တတိယဒန်းစားအရွယ်မှာစီဝါရှာရင်တတိယဒန်းစားတတိဖြစ်မယ်လို့ဟောခဲ့အော်ငယ်ကလေးအများဒီလိုကန့်ကူလက်လက်ဆရာဆရာကောင်းနဲ့တွေ့ကြရတော့ကို့ဘဝမှာဘလောက်လေရည်လာတာထက်ဘဝလှအောင်ရေးချင်တာဘဝလှအောင်ရေးချင်တာအဲ့ဒါကြောင့်မို့ဖုံဖုံကအော်ဖခင်တရားတော်လေးလဲတွေ့ရမှတ်ရသင်အံလေးကျက်ရတော့ရှိကကိုကန့်ကူလက်လက်ဆရာဖြစ်တဲ့ဖုံဖုံတိန်ကိုလည်းအမှတ်ရဒီကလေးရင်ကျေးလိမ့်မှာတရားစခန်းဖြစ်လာတယ်ဆိုတော့ဖုံဖုံတိန်ကျေးဇူးအဲ့ဒီကလေးကစိတ်ထဲမှာကိုသားသမီးမဟုတ်ပေမဲ့ကိုသားသမီးဟုတ်တယ်မိဘတွေထက်ကိုပူချစ်မှာပူချစ်ပြချင်ငယ်ကလေးကကိုကလှအောင်ရေးပေးတယ်လေရင်လှအောင်ရေးပေးတယ်လို့ဘဝလှအောင်လည်းရေးပေးချင်ဖုံဖုံရင်ကျေးလိမ့်မှာတရားစခန်းကြတော့လေရင်လှအောင်သင်စရာမှမလိုတာဒါပေမဲ့သူတို့စောက်ထဲရေးထိုင်ရင်တော့အိုးပိန်ချုံရွဲ့လိမ့်နေတာပဲဘလူတွေများဖြစ်ကုန်ကြလည်းမသိပါဘူးကွယ်လို့စိတ်ထဲမှာတံပိုးထားရမယ့်ဟာကိုတံပိုးမထားဘဲနဲ့တံပိုးမထားရမယ့်ဟာတွေများတံပိုးထားကုန်လေရောသလားသူများလည်းအပြစ်မပြောတတ်တော့အဲ့လိုလေးပဲလေရောသလားပဲပြောရုံပဲရှိပါဒါတွေသမီးတွေကြောင်းရောက်လာရင်တရားတွေဘာတွေစားတွေဘာတွေဆိုသူတို့ဘုတ်အုပ်လေးတွေမှာရေးကြည့်ရတာတနာစရာကောင်းလားဒီကလေးတွေဒီသားတွေဒီသမီးတွေဒီ3တန်း4တန်း5တန်းခဏထားပါ9တန်း10တန်းတက်ကတူတောင်ဖတ်မရအောင်ဒီဆိုးတယ်ဖတ်မရတော့အောင်ဒီဆိုးတယ်မှတ်ထားလေရေးပိန်စိတ်သက်ပိန်သွားတယ်လေရေးချုံရင်စိတ်သက်ချုံသွားတယ်လေရေးပုံပြက်ရင်စိတ်သက်ဒီပုံပြက်နေတယ်လေရေးကြည့်ပြီးလူတယောက်အကြောင်းအကုန်ပြောလို့ရတယ်အကုန်ပြောလို့ရတယ်ဒါမှမဟုတ်ဖုံဖုံတို့ငယ်ငယ်လေးကအဲ့ဒီလက်ရေးကိုဆရာသမားကောင်းနဲ့တွေ့လို့လက်ရေးကိုဂယုစိုက်ပြီးနှောက်အောင်ရေးတယ်လို့ကို့ဘဝလည်းနှောက်အောင်ရေးတာနှောက်အောင်ရေးတာလက်ရေးလည်းပြင်ရေးကြပါဘဝလည်းပြင်ကြမှာကို့ကိုယ်ကိုယ်လည်းဘဝပြင်ကို့ကိုယ်ကိုယ်လည်းလက်ရေးပြင်တယ်လို့ကို့သားတွေသမီးတွေကိုလည်းလက်ရေးပြင်ပေးကြပါကို့လက်ရေးလည်းပြင်တယ်လို့ကို့သားသမီးတွေရဲ့လက်ရေးပြင်ပေးပါဘာဖြစ်လို့ဆိုတော့မလှရင်ပြင်ကျင်တဲ့စိတ်ဓာတ်ပေးဖို့အရေးကြီးတယ်အာလက်ရေးလှတော့ဘာလုပ်စားမှာတုံးလို့ပြောပုံနှိပ်မှာကွန်ပျူတာစီမံမှာမဟုတ်ဘဲကွန်ပျူတာခက်လို့ပြောပြောချင်တယ်လို့ပြောလေရည်လှရင်ဘဝလှချင်းစိတ်ပေါ်လာတယ်လေရည်လှချင်းစိတ်ပေါ်ရင်ဘဝကိုလှတဲ့လှအောင်ဆောင်ရွက်ချင်းစိတ်ပေါ်လာတယ်ပေါ်လာတယ်တိတိချာချာအေးအေးဆေးဆေးစဉ်းစားကြည့်ပါဆရာကောင်းတမကောင်းအရေးကြီးပါတယ်ကံကူလက်လက်ဆရာအရေးကြီးပါခုခေတ်လို့ဆိုရင်တော့မူဂျိုကျောင်းဆရာဆရာမတွေအရေးကြီးတယ်သူငယ်တန်းကျောင်းဆရာဆရာမတွေအရေးကြီးတယ်မူလာတန်းကျောင်းဆရာဆရာမတွေအရေးကြီးတယ်လက်ဦးဆရာပုပ္ပါစရိယမိနေဖဆိုတာကမိဘကလက်ဦးဆရာကတတ်တာကံကူလက်လက်ကိုလက်ကိုကင်ပြီးတော့လက်ရည်ဝိုင်းအောင်မျိုးလက်ရည်လှအောင်မျိုးဘဝဝိုင်းအောင်မျိုးဘဝပြည့်ဖြူအောင်မျိုးဘဝလှအောင်မျိုးသင်ပေးတဲ့ဆရာမျိုးကလည်းအရေးကြီးတယ်ခုလိုပြောပြရင်အခုနားထောင်နေတဲ့သူတွေဟာကိုယ့်ရဲ့ကံကူလက်လက်ဆရာကိုပြန်မှတ်မိမှာပဲမှတ်မိတဲ့အခါမှာစောစောကပြောတော့လူဆိုတာကောင်းတာရှိသလိုဆိုတာလည်းရှိတတ်တာပဲပုထုစဉ်လူဆိုတာအရေးချင်းပြည့်စုံတာရှိသလိုအရေးချင်းအားနေတာလည်းရှိတတ်တာပဲအဲ့တော့ဘသူကမှလည်းအပြစ်မြင်စရာမရှိဖုံဖုံတို့အပြစ်မြင်တာအားနေပါလေသူများကိုအပြစ်မြင်တာဖုံဖုံတိန်ကိုစမြင်ကလေးကမြင်ခဲ့ဘူးပြီလေကို့ဆရာကိုတော့မှအဲ့လိုမြင်ခဲ့တော့ဟဲကောင်းတဲ့ပဲရှိသလိုမကောင်းတဲ့ဆိုတာရှိတတ်တာပါလားလို့နားလေတဲ့ခေါမလားခွင့်လွတ်တဲ့ခေါမလားဘယ်ဟုတ်မှတော့အဲ့ဒါလေးတော့ဒီရွယ်နဲ့ခွင့်လွတ်တာမျိုးမဟုတ်ဘူးလေလောကကြီးကိုနည်းနည်းသဘောပေါက်လာတာအဲ့လိုသဘောပေါက်လာတဲ့ကျေးဇူးကြောင့်ပဲကို့ဘဝကိုကို့ဘဝပို့ပြီးတော့လေရည်လှအောင်လေရေးနိုင်လာတယ်ကိုဘဝကိုလည်းပြည့်စုံတစ်ထက်ပြည့်စုံအောင်တမအာဇီဝနဲ့လူတုံးကလည်းပဲဆောင်ရွက်နိုင်တယ်။အဲအခုလည်းပဲကိုသီလကိုတမာတိကိုပညာဖခင်တရားစကားတွေနဲ့ပဲကိုဘဝလှအောင်ကိုနေနိုင်လာတယ်။လည်းရည်လှမှဘဝလှမယ်။လည်းရည်လှအောင်ပြင်ကျင်စိတ်ရှိမှဘဝလှအောင်ဘဝပြည့်စုံအောင်ပြင်ကျင်စိတ်ရှိလာတယ်။ဘယ်အရာရာမှပေါ့ပေါ့တန်တန်မတွက်ပါနဲ့။လည်းရည်လေးရစပြီးတော့ပြည့်စုံစီခြင်းနဲ့ကောင်းစီခြင်းနဲ့လှစီခြင်းနဲ့ဝိုင်းစီခြင်းနဲ့အဲ့ဒီအတိလေးသာရှိသွားရင်ကိုယ်တင်မကဘူးကိုသားသမီးကိုမြေကိုမြေကိုတပည့်တပန်ကိုပတ်ဝန်းကျင်အတိုင်းဝိုင်းကိုပါလက်ရည်ပြင်ခိုင်းပါပဂရိလက်ရည်ပြင်နိုင်ရင်တော့လေအကောင်းဆုံးပေါ့မပြင်နိုင်ရင်တော့ဘဝလက်ရည်ပြင်ပါဖုံဖုံတို့ကတော့လက်ရည်ပြင်ခြင်းစိတ်ရှိရင်ဘဝဝိုင်းအောင်လှအောင်ပြင်ခြင်းစိတ်ရှိမယ်လို့သဘောပေါက်ပြီးပြောပြပါတယ်နားလေသဘောပေါက်ပြီးတော့ပြုပြင်နိုင်တာဒီပြုပြင်ဝိုင်းတဲ့ဝိုင်းလှတဲ့လှပြည့်စုံတဲ့ပြည့်စုံအောင်လေရေးကိုရောဘဝကိုရောဆောင်ရွက်နိုင်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း